ဗောင်မစ်ကေးစတူဒီယိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ရဲခွဲရဲ့လမ်းကပထမမြေဖို့လမ်းဖြစ်ပြီးတော့လမ်းထဲမှာအင်ကြီးအင်ကောင်တွေတိုက်တာတွေတိုးလာပြီးကမှကွန်ကရစ်လမ်းဖြစ်သွားခဲ့ပြီးတော့ကားတွေဆိုင်ကယ်တွေစိုက်ကားတွေစပိန်တွေရှုပ်လာခဲ့တာဖြစ်ပြီးအင်စည်းမြေစည်းကလည်းမချားဘူးတဲ့တိန်းထောင်ချီတောင်းနာကတ်နေတဲ့ငွေတန်မိုးတွေဖြစ်လာပါတယ်။ပွဲစားတွေကလည်းခြေချင်းလိန်လို့ရှောင်လို့မလွတ်တောင်းဖြစ်လာပါတယ်။ပြောကူတော့ခင်ဗျားရင်ရောင်းမလားဗျ။ကျုံမဝဲလဲကောင်းကောင်းရှိတယ်နော်။အဲကြကန်တော့ကျုံနဲ့တတိယတပည့်နှစ်ယောက်ပဲရှိတယ်ဗျ။ပထမတန်းကပွဲစားကိုအောင်မြင့်ကလမ်းသွားရင်းကအော်သွားခဲ့ပြီးတော့အိရှိခပြင်းမှာရင်နွေးချမ်းဝိုင်းနဲ့အင်ရှင်ဦးတော်ဟန်ဥပိုလ်ကြီးရက်ွယ်ယာရင်မူကိုနေအောင်အင်ချမ်းမြေအကျိုးဆောင်လုပ်ငန်းကကိုစိုးမောင်တို့လေးယောက်သာထိုင်ပြီးတော့စကားပြောနေတာမြင်တာကြောင့်အိမ်ဝဲစားကိုအောင်မြင့်ကတမင်အိမ်ရောက်ပါလားလို့ပြောသွားတာပါ။ရင်နွေးချမ်းဝိုင်းနဲ့လူစုပြီးတော့စကားပြောနေကြတာကလည်းဦးတောင်းဟန်ရဲ့နေအိမ်ကြောင်ဖြစ်ပြီးတော့အိမ်ကတစ်ကောင်းတစ်ကြီးတွေနဲ့ပုံစံကြကြခက်ကြယ်ကြယ်ဆောက်ထားတဲ့အိမ်ခန်းပေါင်းခုနှစ်ခန်းထိတောင်ပါတဲ့အိမ်မှာအပေါ်ထက်မှာတော့ဖျားခန်းတစ်ခန်းနဲ့အိမ်ခန်းသုံးခန်းရှိပြီးအောက်ထက်မှာအိမ်ခန်းတမင်စားခန်းအိမ်ခန်းလေးခန်းမိဖို့အိမ်သာရေချိုးခန်းတို့ပါအောက်ထက်မှာဝရန်တာနဲ့ကပြင်းလိုမျိုးစုဝေးနေထိုင်လို့ရအောင်အိမ်ထိုင်ခုံတွေကိုဇပွဲနဲ့ချထားပြီးတော့ကျန်ရဲ့ကျန်တဲ့မြေလွတ်မှာပန်းမယ်လေးတွေကိုအလှပန်းဝန်းနဲ့စိုက်ထားသလိုမြေဆက်ပင်တွေလည်းရှိပြန်ပါလေ။ချင်းကတက်သားထိုင်နေတန်ဆူးကျိုးတွေကပြီးတော့တန်စကားတကားနဲ့ဖြစ်ကအဝင်လန်းကိုကွန်ကရစ်လောင်းထားပြီးတော့မိသားစုတွေများလာကြအောင်မဟုတ်ပဲသားသမီးနှစ်ယောက်တွေရှည်ရည်ကိုပါကြိုတွေးပြီးတော့ပြုလုပ်ထားပါလေ။ဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးတစ်ယောက်ရဲ့ဝင်ငွေနဲ့လာလာကိုချိုးချံရွှေတာပြီးတော့စုစုစောင်းစောင်းပြုခဲ့လို့သာအခုလိုနေထိုင်နေတာဖြစ်ပြီးတော့အိမ်ကြီးဆောက်ပြီးစားမှာလူတိုင်းကသဘောကျပါလေ။ဦးတောင်းဟန်တို့မိသားစုကလည်းသူတို့ရဲ့အိမ်ကိုခုံယူကြပြီးတော့ပျော်ရွှင်ခြင်းတို့ကဒါပေမဲ့အဲ့ဒီအချိန်ကာလကတိတ်တော့မကြလိုက်ပါဘူး။အိမ်ကြီးရဲ့အဖြစ်ဆိုးရွားမှုတွေကမိသားစုကိုတခြားကိုပြောင်းရွှေ့နေထိုင်ရတဲ့ဖြစ်ကိုရောက်ရှိစေခဲ့ပါလေ။ဦးတောင်းဟန်တို့အိမ်ဆောက်ပြီးတော့အိမ်တဲ့ပီတန်းနာတွေဆုံးခဲ့တာလည်းမလုပ်ဘူးလားဗျ။ဟာလုပ်ပါပြီလားဗျာ။အိမ်မဆောက်ခင်တော့အိမ်လံပရိတ်ရပတန်းရဒါရီလုပ်တယ်ဗျ။ဒါကျုပ်တို့ရဲ့မြမဒလီပဲလေဗျာဦးစုံမောင်ရဲ့ဒါဆိုရင်လေအင်းကပြောင်းဆန်အောင်ဘာလို့ချုပ်လက်နေရလဲဗျပြောစရာပဲကိုဘူးကြီးရက်ွက်တဲ့လမ်းနဲ့မြူတင်းမှာတော့ပြောင်းဆန်တဲ့တောင်းဟန်နဲ့အင်းလိုတော့ပြုံးနေကြပြီဗျဦးတောင်းဟန်ကသူ့ရဲ့အင်းကိုစိတ်ပြက်လက်ပြက်နဲ့ကြည့်ကပြောလိုက်ပြီးတော့ဟုတ်လေဟုတ်ပါလေဦးတောင်းဟန်ရဲ့အင်းကတိုက်ကြီးတာကြီးမဟုတ်ဘူးဆိုပေမဲ့ပြင်ထောင်သမိုးခြံဝင်းကျင်နဲ့ဖြစ်ပြီးတော့တောင်တင်းခိုင်မာလာတဲ့နှစ်ထပ်အင်းဖြစ်ကလှလေလှပါလေဒါပေမဲ့အခုတော့ဦးတောင်းဟန်တို့မိသားစုမှာတခြားမှာအိမ်ငါလို့နေနေရပြီးတော့ဒီလိုဖြစ်ရတာကြောင့်ဦးတောင်းဟန်ကချေချေမြင့်မြင့်အကြောင်းရင်းကိုလည်းသိကျေနေပါလေအခုဖြစ်နေရတဲ့အကြောင်းတွေကမယုံနိုင်စရာလည်းကောင်းလာပါလေအိမ်ကြီးဘုတ်ကိုရောက်ပြီးတော့တပည့်ပြည့်တဲ့ညမှာမိသားစုညစာစားပြီးတော့အိမ်ရှိကပြင်းမှာထိုင်ပြီးတော့ရင်းနှွေးချမ်းဝိုင်းနဲ့လက်ဖက်တုပ်စားရင်းစကားစမြည်ပြောနေပါလေကောင်းကင်ပြင်ကြီးကကြည်လင်နေကလာနေကြေတာရော်တွေကအပြိုင်လင်းလည်နေပြီးတော့ဒီတော့မှဦးတောင်းဟန်ရဲ့အင်ကြီးဘော်ကခွန်းကနေဆိုတဲ့အတန်တကူဟင်ဖေးအပေါ်တက်ကငင်းငင်းနေသမီးဖေးတွားကြည့်လိုက်မယ်အမေနဲ့မောင်လေးကိုကြည့်ချာနော်ဖေးမြင်မြင်လာနော်တားကြောက်တယ်တားရဲ့အမေရှိရဲ့လေဦးတောင်းဟန်ကနေရာကနေထားအပေါ်ထက်ရောက်တဲ့အခါမှာအောက်ထက်မိဘကန်းလေးကခွန်းကနေဆိုပြီးတော့အတန်ကြားရပြန်ပါလေအာဟင်ကိုတောင်းကိုတောင်းကလေးမျိုးရဲ့အော်တန်နဲ့တူလီကားပေါ်ကကြလာတဲ့ဦးတောင်းဟန်ကလီကားရင်မှာမလုံမရှက်ငြိမ့်သက်နေပြီးတော့ဇနီးဖြစ်သူတော်တင်အီးကပြေးပွေးလိုက်ပြီးတမီးကြီးနဲ့တောင်းဟန်ကငိုပြီးတော့အမေနားကိုကတ်နေကြကအချိန်တော်တော်ကြာတော့မှဦးတောင်းဟန်သတိရပါတယ်ဘေးဘေးညာကိုကြည့်လိုက်ပြီးတော့မတည်မင်းတို့ဘာဖြစ်သေးလဲကျွန်မတို့ဘာမှမဖြစ်ဘူးမိဖို့ကြောင့်ပဲကအိုးရီခွေတွေကြတန်းကြလို့အော်လိုက်တာဟုတ်ကိုတောင်းရတယ်မင်းတို့အော်လိုက်လို့အလစ်မှငါအရှိန်လုံပြီးတော့ကြသွားတာကွာအမောင်ဖြစ်တော့ဦးတောင်းဟန်ကတော်တင်ဤပြုံးမကိုတိပြီးတော့ကလေးတွေပူကြောက်မှဆိုတာနဲ့တကားကိုပိတ်လိုက်တာပါအမန်ကအရေးတခုကနေဦးတောင်းဟန်ကိုတွန်းလိုက်တာဖြစ်ပြီးတော့တော်တင်ဤကလည်းဒါကိုတွေးပြအောင်တွေးလိုက်တာပါနောက်နေ့မှလည်းမိသားစုညနေစာစားတဲ့ချိန်အပေါ်အထက်ကရောလီကားအစင်းမှာပါအတန်မျိုးစုံကြားရပါတယ်ဟော့ဖေးဟမ်ကိုတောင်းနေမတည်ထမင်းပြောင်းစောက်ကွာပြီးမှပဲကိုသွားကြည့်လိုက်မယ်ဟုတ်ခုနေရလို့မတင်ရလေကွာကျုပ်ကိုနင်းလိုက်ပြီးတော့ချော်ကြတော့မပြောပါနဲ့တော့ဆိုမှဒေါ်တင်ဤကစံမပြောတော့ပဲငင်ငင်လေးနေကထမင်းစားနေပြီထမင်းစားပြီးရဲ့နောက်
အလုံးအင်းရှိကိုထွက်လာတာနဲ့မိဖို့ကန်လေးကဥခွက်ပကန်ကြတဲ့တန်တွေထူရိုက်တန်တွေငုံကြီးတန်တွေဟာဇက်တိုက်ထွက်ပေါ်လို့လာခဲ့ပါတယ်အိမ်ပေါ်ထက်ကလည်းအတန်မျိုးစုံထွက်ပေါ်လို့လာပြီးတော့ဥတုဟန်တို့မိသားစုဟာခြံနှင်းမှာခုန်နေနဲ့ထိုင်နေရပါတယ်ညနေတော့မှကလေးနှယောက်ကအိပ်ပျော်ခဲ့ပြီးတော့အိမ်မေါ်ကအတန်နေလေတိတ်ကြကာဥတုဟန်နဲ့တော်တင်အီတို့ကတညလုံးတမီးမှတော့မမီးလဲရပါဘူးမနဲ့မိုးလင်းတာနဲ့အိမ်ကိုတကားပိတ်ခြံကိုပါတကားပိတ်တော့ခဲ့ပြီးတော့တပတ်လန်းကညီကိုတော်ရဲ့အိမ်ကိုရောက်သွားခဲ့ပြီးဖြစ်ချောင်းကိုစင်ပြောပြလိုက်တဲ့အခါမှာအကိုဖြစ်သူကဥတုဟန်ကိုမင်းအဲ့အိမ်ကိုရှင်းပြီးတော့ပြန်ပြီးရောင်းလိုက်ပါလားကွာဟာကိုကလေဗျာကျွန်တော်ကဒီအိမ်နဲ့ချင်တမီးနဲ့တားအတွဲဆိုပြီးရည်ရွယ်ထားတာဗျဟာကောဒါဆိုလဲဆရာကောင်းရှာပြီးတော့လုပ်စရာရှိတာလုပ်ဖို့ကွာဟုတ်ကဲ့ပါကွာဟုတ်ကဲ့ပါဥတုဟန်ရဲ့မိသားစုကိုအကိုဖြစ်သူဥအောင်ထေကခေါ်ထားပြီးတော့ဆရာရှာခိုင်းခဲ့ပြီးရက်ွက်ထဲမှာရှိတဲ့လူတွေကလေဥတုဟန်ရဲ့အိမ်ကပြောင်းဆိုင်အောင်တရေချောက်ပြီးတော့အိမ်နှင်းမှာဖြစ်နေတာကိုလမ်းသွားလမ်းလာတွေလဲကြားရတယ်လို့ပြောကြပါလေတချို့ကကြောက်တာကြောင့်တယောက်ထေးတော်မသွားရေပဲအရွှေကောင်းမယူရည်တွေကချက်နှဲကိုမွေးမိမဲ့ချက်မြင်ကနေလေးခွာတွေဒုတ်တွေနဲ့ဆောက်ပြီးတော့လက်နေတမိနေနဲ့ထိုးကြည့်ကြသလိုဆိုင်ကယ်မိရင်လည်းထိုးပြီးတော့ကြည့်ကြပါလေလူငယ်တွေဟာအားမလို့အားမရနဲ့ချက်နှဲကိုကြုံဝင်ဖို့ထိကြိုးစားလာကြပြီးယာအိမ်မူကိုနေအောင်ကတားထားတာကြောင့်မဝင်ဖြစ်ပါဘူးဥတော်ဟန်နဲ့ဥအောင်ဒီတို့ညီကိုကချက်နှင်းမှာတမင်းဟင်းတွေကိုဖက်စိမ်းနေခင်းကပြလောကသားတွေကိုတောင်းပန်ကျူးမွေးခဲ့ပြီးတော့ခွေးနဲ့ခြေတွေလာစားကြပါလေဒါပေမဲ့ဥတော်ဟန်ရဲ့အင်းကြီးမှာပြောင်းလဲမှုမရှိနေဝင်ချင်းနေရင်တွင်းချင်းဆိုတော့ပုံမှန်ဝုန်တိုင်းချင်းပြောင်းစံတွေကအင်းချင်းခြံချင်းတွေကအလန့်ဝဲပြီးမဲ့အင်းရှိကခြံကအင်းကတော့အမြဲတမ်းပဲကြားရပါလေဒီနေ့တော့ဥတော်ဟန်တို့ဆရာတယောက်ပင့်လာခဲ့ပြီးဆရာနာမည်ကဆရာပန်းစိုးလှလို့ခေါ်ပြီးတော့မုံလဲမဟုတ်ခင်ရင်လဲမဟုတ်တဲ့ဆက်ပြက်တရောဖြစ်ကအိရှိတတိမှာရာသမတ်ကဆင့်လို့ပြီးတော့ငပြိုးပေးအုံးဝဲတဲ့တကုံကုတ်ကားအလံနဲ့အမွေးတယ်ဖျောင်းနိုင်တဲ့ထူးညီကဆံမန်းပေါပေါတွေကျေးပါလေမန်းမို့ရွဆိုကဒီနောက်အင်းတကားဖွင့်အခြေကိုဝင်လိုက်တဲ့ခါမှာတော့အမလေးဗျဟာတရေွေဆရာပန်းစိုးလာနဲ့တပည့်ဖြစ်သူတို့အော်ဟစ်ထွက်ပြေးကြလိုက်တာလမ်းမကိုရောက်တဲ့အထိဥတော်ဟန်ရဲ့အကိုဖြစ်သူကစိပြက်လက်ပြက်နဲ့နောက်ထပ်ဆရာတယောက်ကိုစုံစမ်းမြင်ပါလေ။နဂရော်တချို့ကလည်းပွဲပြင်ကပစ္စည်းတာဝယ်ပေးပါကနားစီအတွက်မယူပါဘူးလို့ပြောကလှုပ်ကြပြီမေ။ဘာမှတော့ထူးမလာပါဘူး။ဥသောဟန်ရဲ့မိသားစုတွေလည်းကို့မှာအိမ်မိုင်းရှိပါရဲ့နဲ့ကို့အိမ်ထဲကိုမနေရစိတ်သက်တွေကျနေပြီးတော့ဒါကြောင့်တန်ဃာတော်တွေပင့်ကပရေရော့ပထန်းရော့ကံမွားစာတွေရွတ်ပတ်ဖို့စီစဉ်ကြပြီးတနေ့တော့ဥသောဟန်ရဲ့ဌာနဝန်ထမ်းလူတို့ကရှင်းနေခဲ့တဲ့မိတ်ဆွေနဲ့တွေ့ခဲ့ပြီးတော့ဟာအတော်ပဲဥတော်ဟန်ကျွန်တော်လာမဲလို့ကြံနေရဗျဥတော်ဟန်ရဲ့အင်းကြီးကြောင့်ကြားစားခဲ့ရပြီအလုရှုပ်လို့ကျုပ်လည်းမရောက်ဖြစ်ပါဘူးဗျာဟောဥတင်ဝင်ခမရအခုနေပြီးတော့မှာပဲလားဗျဟုတ်ပါဗျာကျွန်တော်ရောက်နေတာဆေးရဲလောက်ရှိပြီဗျအဲ့ဒါလက်ဝေးမှာအတိတ်ကြောင့်နဲ့ပတ်သက်ပြီးတော့ဆရာရွှေမင်းဆိုတဲ့ဆရာတယောက်နဲ့ပါရင်းနှီးခဲ့တယ်ခမရအိမ်ကိုကြည့်ခိုင်းမှလားဗျသူကရွှေတကုံဇေယီတို့ကြီးကိုဖူးဖို့အတွက်ကျွန်တော်နဲ့လိုက်လာခဲ့တာလေဒါဆိုတော့ကောင်းတာပေါ့ဥဝင်တင်ရဲ့လူရင်းကလမ်းညွန်တာပဲပေရလောက်ခေါ်လာအေးပြင်လာခဲ့မလဲဗျမပြင်မှုဥတော်ဟန်ရေမနဲ့ပြန်ပဲခေါ်လာခဲ့မယ်ကောင်းပါပြီဗျာကောင်းပါပြီတကယ်ကိုကျေးဇူးတင်ပါတယ်ဦးဝင်းနေရေကျေးဇူးကအခုမတင်နဲ့ဟုတ်ကိစ္စပြီလို့ထူးခြားမှပဲတင်ပြဟုတ်ပြီလားကဲတော်ပြီတော်ပြီဟုတ်ကဲ့ပြုတ်ဟုတ်ကဲ့ဟုတ်ကဲ့ဦးဝင်းတင်ကအရာရှိလေးဖြစ်ယုံကြည်စိတ်ကြရသူလေးဖြစ်တာကြောင့်ဥတော်ဟန်ဟာအနေငယ်တော့ရွှေလန်းလို့သွားပါလေဦးအောင်တေးရဲ့အိမ်မှာဒေါ်တင်ဤကိုပါအကျိုးချောင်းပြောပြပြီးတော့နောက်နေ့အတွက်အစီအစဉ်ဆွဲကြပြီဥတော်ဟန်နဲ့ဥအောင်ထေတို့ကအဖို့နှယုတ်ကိုခေါ်ပြီးတဲ့နောက်မှာတော့လူမနေတာ၄၅လလောက်ရှိပြီဖြစ်တဲ့အင်းကြီးကိုတန့်ရှင်းရေးလို့ဖျားပန်းလူရေချမ်းကပ်ပြီးတဲ့နောက်ဥဝင်းတင်တဲ့ဆရာကိုစောင့်မျှော်လို့နေပါလေခဏကြာမှဥဝင်းတင်တဲ့တို့တို့ရှင်းတန့်တည်ကြည်တဲ့ဥပရိယုတ်တွင်နဲ့အသက်50တောင်ပြည့်မှမဟုတ်သေးတဲ့လူတယောက်ပါလာခဲ့ပြီးတော့ဥဝင်းတင်ပြောတဲ့ဆရာရှင်မင်းဆိုသူဖြစ်မယ်လို့ဥတော်ဟန်တွေးမိပါလေအိမ်မော်ကိုလှမ်းတက်ပြီးအိမ်ကိုလှည့်ပဲကြည့်ရှုကအပေါ်တနေ့လီကားကိုပါကြည့်ပြီးတော့ဥတော်ဟန်နဲ့ဥအောင်ထေတို့ကိုပြန်လေလှည့်ကြည့်ရင်လေခင်ဗျားတို့အိမ်ကဘာတရေတစေစုံးကဝေနဲ့တိုက်အစိမ့်တိုက်မှာမဟုတ်ဘူးဗျဗျာဆရာထိုင်မောင်းဗျာကဲဥဝင်နေထိုင်အောင်ဗျဥတော်ဟန်ဒါကျွန်တော်ပြောတဲ့မော်ဘီကဆရာရွှေမင်းဆိုတာသူပဲဗျဆရာဒါတော့ကျွန်တော်ရဲ့မိတ်ဆွေဥတော်ဟန်ပါဟုတ်ဒီအိမ်မိုင်ရှင်ပါဗျာဟုတ်ပါတယ်ဗျာဆရာအခုလိုမျိုးလိုက်ပါကူညီပေးတာကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဦးတော်ဟန်ကျွန်တော်ပြောပြမယ်ဗျ။ဒီနေ့ဒီဘက်ခင်မှာအိမ်ဆောက်တာကိုအလွယ်ပဲလုပ်တတ်ကြတယ်။
အင်းဆုပ်တဲ့ကိစားဆိုတာကျေဝင်းနဲ့ဆိုင်နေရှောင်းရင်ဆောင်းရင်အချက်တွေကအများကြီးပဲကာဝယ်နီးမှလေသူ့အစ်စ်နဲ့သူရှိတယ်။ကျွန်တော်တော့စကားရှိပြောရလိမ့်မယ်ဗျာ။ဟုတ်ကဲ့ပြောပါစရာ။အမောပြေကော်ဖီလေးလေးသုံးဆောင်မောင်။မောပြေဆရာရှင်မင်းနဲ့ဦးမင်းတင်တို့ကကော်ဖီတောက်ကြပြီးဂျင်းရွေးချမ်းတစ်ခွက်စီပါတောက်ပြီးတော့မှဆရာရှင်မင်းကဦးတော်ဟန်နော်။ကျွန်တော်ကြားပါလေ။ပြောင်းဆန်တဲ့တောင်းဟန်ရဲ့အိမ်ဆိုလာပဲ။ပြီးတော့ဆရာမနိုင်အိမ်ခိုင်ခိုင်နဲ့ဟုတ်လား။ဒါရီကခမရအိမ်နဲ့ဘာမှမဆိုင်ဘူးဗျ။ခမရအိမ်မှာဖြစ်နေတာကမဟာဘိဓုကကြမ်းရပြောရမယ်ဆိုရင်အိမ်ဆော့ရမှာအတုံးမပြူတဲ့နဲ့တစ်တွေပါနေလို့ပဲကျွန်တော်ပြောပြမယ်ခင်ဗျားမှတ်ကျင်နေဆိုရင်လည်းလိုက်မှာပေါ့ဗျာဟုတ်ကဲ့ဆရာမှတ်ထားပါရင်ဆရာရွှေမင်းရဲ့စကားဆုံးမှာဦးတော်ဟန်ကစာရွက်နဲ့ပေါ်ပင်ယူပြီးဦးဝင်းတင်ကပါလိုက်မှတ်ဖို့အတွက်ပြင်ပါလေဒီလိုဗျအတုံးမပြူအပ်တဲ့တစ်တွေရဲ့အကြောင်းအရင်ဆုံးပြောပြမယ်နံပါတ်1တစ်ဘလူးတစ်ဘလူးဆိုတာကကြမ်းတမ်းနဲ့အသက်အန္တရာယ်ရှိတယ်ဘုံတိုင်းကျဆိုးရတယ်လူပါတည်ဆုံးတဲ့တွေဗျသူကအရင်ပိုင်းမှာတင်းငယ်ပြီးတော့အဖျားပိုင်းကကြီးနေတဲ့တစ်ကိုတစ်ဘလူးလို့ခေါ်တယ်။နံပါတ်2ကတော့တင်းမြောက်။တင်းမြောက်ဆိုတာမျိုးကတုံးမရင်လူကအကြံစီဘလောက်ပဲကောင်းကောင်းချွတ်ချော်ပြင်းပြင်းပြီးတော့အငိမ်မနေရအောင်ကိုလှုပ်လှုပ်ရှားရှားနဲ့ရှာပွေရတတ်တယ်။အိမ်မှာလေတိတ်ဆိတ်ငြိမ်သက်မှုမရှိဘူး။စုညံနေမယ်။တင်းမြောက်ဆိုတာကတပင်နဲ့တပင်ထိပုတ်ကျိတ်နေပြီးတော့အပင်ကအမြဲတမ်းလှုပ်ရှားနေတဲ့တစ်ပင်ကိုတင်းမြောက်လို့ခေါ်တယ်။နောက်တဲ့နံပါတ်3ကတော့နှပုံးသစ်နှပုံးသစ်ဆိုတာကသူ့ကိုအိမ်မှာသုံးမိမယ်ဆိုရင်ဘေးဒုက္ခမျိုးစုံနဲ့ကြုံရပြီးတော့အများကအထင်မြင်သေးတာကိုလည်းခံရတတ်တယ်နှပုံးသစ်ဆိုတာကအဖျားနဲ့အပင်ရင်ကအလုံးညီပြီးတော့အပင်ရဲ့အလေကပို့ပြီးတော့အလုံးကြီးတယ်ဖောင်းကားနေတယ်မိမကကိုဝင်ဆောင်တို့ဖြစ်နေတဲ့တစ်ကိုတော့ဒါနှပုံးသစ်လို့ခေါ်ရပြအနမလီကတော့တင်နကားတင်နကားဆိုတဲ့တစ်ကိုအသုံးပြုမိရင်အိမ်ကမကြခဏမီးလောင်စေတတ်တယ်အပင်ကိုနှွေပင်တွေအထက်ထက်ရစ်ပယ်လိန်ရှက်နေတဲ့ပင်ကိုတော့ဒါတင်ကားပင်လို့ခေါ်တယ်။အနမန်ကားကတော့ဆွဲချတဲ့ဆွဲချတဲ့ကိုအိမ်ဆောက်တဲ့နေရာမှာထည့်သွင်းမိရင်စီးပွားပြက်ပြီးတော့လူပါတေဆုံးပြက်စီးတယ်။တင်ပင်တစ်ပင်မှာအကိုင်းခက်အရွက်တွေကိုနွေပင်တွေကရစ်ပယ်ထားပြီးတော့မှအဲ့ဒီတင်ပင်ကိုခုတ်လဲတဲ့အခါမှာအပင်ကနေပြီးတော့မှလွတ်လွတ်ကျွံ့ကျွံ့မလဲပင်နဲ့နွေတွေနဲ့ညှိပြီးတော့တန်းတန်းဖြစ်နေတယ်။လူရဲ့အားနဲ့ဆွဲချရတာကြောင့်ဆွဲချတဲ့လို့ခေါ်တယ်။နံပါတ်6အနမ6ကတော့လမ်းချောင်းကူးတစ်လမ်းချောင်းကူးတစ်ကိုအိမ်မှာထည့်ပြီးတော့သုံးမိမယ်ဆိုရင်မီးရေမင်းကိုသူမချစ်မနစ်တဲ့သူမလို့တမာရှိသူဆိုတဲ့ရန်သူတွေနဲ့ကြုံရလိမ့်မယ်တစ်ပင်တပင်ဟာအတက်ဖက်ဖက်ကိုစောင်းနေပြီးတော့လူသွားလမ်းရေမြောင်းချောင်းတွေကအပင်ရဲ့အောက်ခြေမှာရှိနေမယ်ဆိုရင်အဲ့ဒီအပင်ကိုလမ်းချောင်းကူးတစ်လို့ခေါ်တယ်အနမ9ကတော့မီးချောင်းတစ်ပေါ့မီးချောင်းတစ်ကတောထဲမှာမီးတင်ထားတဲ့တစ်မီးလောင်ထားတဲ့တစ်ခွဲသားကိုမီးလောင်ထားရီမီးလောင်ထားတဲ့အိမ်နဲ့အဟောင်းတွေကိုပါမသုံးမနဲ့ရှောင်းတင်တာပါဗျာဒါကိုတော့ဘေးသားအကာတွေကိုခုတ်ပေးထားတဲ့တစ်ကိုမီးချောင်းသေးလို့ခေါ်တယ်အဲ့ဒီတစ်ကတော့အိမ်ပူတွေဗျပျော်ရွှင်ချမ်းမြေ့မှုမရှိဘူးအပြောရရင်စက်တီမရှိဘူးပေါ့ဗျာအဲ့ဒီမီးချောင်းတစ်ကတစ်ဘလူးတို့တင်းမြောက်တို့ကိုစူညံဟုန်တိုင်းကျင်းမနေဘူးတတိတိတအီးအိမ်တွေကိုဒုက္ခပြီးတတ်တာဗျအခုဒီကြိုပြောပြတာတွေကအိမ်ဆောက်တဲ့တင်းနဲ့ပတ်သက်ပြီးတော့ပြောပြတာနောက်ပြီးတော့ရှိသေးတယ်ဗျတိချောက်တို့တိကမင်းတို့노တိုက်တိနွေတို့ဆိုတာတွေကလူတို့ဒုက္ခပြီးတယ်ဒီလိုတိကျန်းတွေကဂျုံနှက်ခက်တာယောင်နေလို့များမိပြီးဆိုရင်ပူတောင်ဆိုးတယ်ဗျโอเคပါဆရာကျကိုမှတ်သားလောက်ပါတယ်อืมဒီဘက်မှာကျွန်တော်ရဲ့မိတ်ဆွေတယောက်ရှိတယ် तू ကတိတော်ဌာနထက်ပေါ့အခုတော့ဒါပြီးမောင်ထွက်ရှားဆိုတဲ့ကလောင်နာမည်နဲ့တရင်နေစောင်းမတွေဝိထုတွေလည်းရေးနေပါတယ်အဲ तू ကလည်းကြုံရင်တိတော်တွေအကြောင်းတိပိနေအကြောင်းပြောပြတတ်တယ်ဗျဆရာရှင်မင်းကစကားရက်ကဂျင်းရွေးချမ်းတော့ဦးတော်ဟန်ကဆရာရှင်မင်းပြောပြတဲ့တဲ့အကြောင်းတွေကိုနားထောင်ပြီးတော့သူ့ရဲ့အင်ကြီးမှာဒုက္ခပြင်းတဲ့တဲ့ကဘယ်လိုတည်လဲဆိုတာသိကျင်နေပါလေ။အဲအခုဦးတော်ဟန်တို့ရဲ့အင်ကိုဒုက္ခပြင်းတဲ့တဲ့ကတင်ညာတေဆိုးတစ်ခိုက်ပေါ့ဗျာ။အဲမကောင်းတဲ့တဲ့တွေကိုတော့စင်းတင်ခွဲစီပြီးတော့ရောင်းချတဲ့သူတွေကပတ်စံရဖို့ချမ်းသာဖို့ပဲကြည်တယ်ဗျ။ဒါပဲတည်တယ်။တဲ့အကြောင်းနားမလဲသလိုအဲ့လိုပဲလူမျိုးပဲဘာသာခွဲတွေကလေစီပွားရေးငွေကြီးရပဲဥတည်ပြီးတော့ကြောင်းပြက်ဇရက်ပြက်ချောင်းကူတံတားကူမြောင်းကူတံတားပြက်တင်မောပြက်တုံခင်းပြက်ခလီတမန်ပြက်အဲ့ဒီတေသာအဟောင်းတွေကိုဇေးပေါ်ပေါ်ချောင်းချောင်းနဲ့လိုက်ဝဲရောင်းတဲ့လူကလည်းအဟောင်းပြက်ကိုပတ်စံရတော့ရောင်းတာပေါ့ဗျာအဲ့ဒီတစ်ဆုံကိုရေးစေးတန်တို့တချို့တွေကလည်းစိုက်ခွဲပြီးတော့မှပြန်ပြီးတော့ရောင်းကြတယ်ဟ
အခုဦးတော်ဟန်ရဲ့အိမ်မှာတဲ့ဘလူရဲ့တင်းမြောက်ရဲ့ပါလေဗျဗျာဟုတ်တယ်ဦးတော်ဟန်ဆရာအဲ့ဒါဘလူလို့ဦးတော်ဟန်ကအတော်လေးကမှထိထိပြပြဖြစ်သွားပြီးတော့မျက်နှာမှာလေစိုးရိမ်ကြောင်ကြမှုတွေဖြစ်သွားပါလေမျက်နှာစိတ်ကိုအေးကြပါကျွန်တော်လုပ်ပေးခဲ့မယ်ဖြစ်နေတာတွေဖြစ်ပြီးကြတွေကိုဖြစ်ရလွယ်တယ်အဲတင်္ကာထသဘောကဖြစ်ပြီးရင်ပြက်ပေါ့ဗျာဦးတော်ဟန်တည်တည်ချာချာမှတ်ထားဗျာလောက်ရမယ့်အသုံးပြုရမယ့်ပစ္စည်းတွေကစစ်သွန်နီစေဖူးစေတန်လင်းနီရှင်းကိုကန့်ငင်းချီဒါတွေကိုအစဉ်ပြေးတဲ့အချိန်မှာအချိုးစညင်ကြီးရောကျိတ်ပြီးတော့နောက်ပြီးရင်ပုံရင်နဲ့ဖြောအိမ်တိုင်းတွေကိုလူတရက်ကနေပြီးတော့လောင်းချသူ့ကိုမလုပ်ခင်မှာတအိမ်လုံးတရော်ကင်မုန်းနဲ့အရင်ဆေးကြပါဟုတ်ပြီလားမှတ်မိပြီလားဗျဟုတ်ကဲ့ပါဆရာကဲထပ်ပြီးတော့မှတ်ပေါ့ပုံရည်ဆိုတာကသမင်းကြီးစံသေးကြီးကိုခံပြီးတော့လှုပ်ထားတဲ့ပုံရင်တော့အဲ့ဒါတွေကိုလောင်းမရင်နေသားကြီးမှုမွေးကြံကြံနဲ့တခါပြန်အဲ့ဒီနေသားကြီးတင်းမှာရွှေငွေကြောင်မြေရဲနာလေးကိုပါချိတ်စင်ပြီးတော့ဖြန်းအဲကြောင်မြေရဲနာဆိုတာလက်စုံငကက်ကြောက်တယ်ပေါ့ဗျာဟုတ်ပြီနော်ကဲဦးဝင်းတင်းကျုပ်တို့လည်းပြန်ကြတော့ဗျာဟာဆရာနေပေါင်းဗျာဘာဖြစ်လို့လဲဦးတော်ဟင်ဆရာဟိုသမင်းဆိုင်အောင်မှာကျွန်တော်တို့အိမ်မှာစီစဉ်ထားပါလေပြီးတော့ဆရာကိုကတော့ဘူးလေဟာကိုတော်ဟန်ထမင်းစားဖို့တော့လိုက်စံလိုက်ခဲ့မယ်ကတော့ဖို့ဆိုတာကတော့ဦးတော်ဟန်ကကျွန်တော်တက်ကိုကြီးပါတယ်ဗျာဂါရဝတရားဆိုတာငယ်သူကသာကြီးသူကိုယူသေးရမှာဟုတ်ဘူးလားဦးဝင်းတင်ရဆရာရေပညာကုန်တမာရီကုန်စရဏကုန်တွေကတော့ကြီးမှငယ်မှမဟုတ်ပါဘူးဗျကဲဒါဆိုလည်းထမင်းစားလိုက်မယ်ဗျာဒီအတွက်တည်းလုံလောက်ပါပြီအိမ်မှာကြံနေရတော့အင်းရှင်ကိုယ်တိုင်မိသားစုဝင်တယောက်ယောက်အဲသူကနေလုပ်ပြီးမှရတာဆိုတော့ကျွန်တော်တို့ကတော့ပြောင်းဆိုင်အောင်ချက်တဲ့ဦးတော်ဟန်ရဲ့အိမ်အန်ဒီရဲ့ကင်းသွားပြီဆိုရင်ပဲကိုညီယာကျုံနဲ့တလို့လုံလောက်ပါပြီဗျာလုံလောက်ပါပြီဆရာမင်းရွှေရဲ့စကားကြောင့်ဦးတော်ဟန်နဲ့ဦးအောင်ထေတို့ဟာပါဇက်အဟောင်းသားနဲ့တန်တော်ဖြစ်ရပါလေဆရာရွှေမင်းလည်းထိုင်ရာကနေထားလိုက်တော့ဦးတော်ဟန်နဲ့ကျန်တဲ့လူတွေကပါထိုင်ရာကထားကြပြီးပြင်တော်တမိုးအင်ကြီးကပြန်လေအေးချင်းကတမိသားစုလုံးစုစုဝေးနဲ့နေလို့ရတော့မယ့်အကြောင်းကိုတော့ထမင်းဆိုင်ကဦးတော်ဟန်ကဒေါ်တင်ဤကိုပြောလိုက်ပါတယ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Mommy Scary Story Channel ရနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုပါရစေ။ကိုစိုးမနေ့ပြန်ရွာပြားပွဲသွားရအောင်မအီးမြေရလာခဲ့ကြတဲ့လိုက်ဖို့မင်မလား။ဟာလိုက်ဖို့ရမှာပေါ့တူတူရဲ့။ငါလည်းရွာပြားပွဲသွားချင်နေတာစိတ်ချမနေ့ပြန်ငါလိုက်ဖို့မင်း။ဒါဆိုရင်မအီးမြေကိုဖုန်းဆက်ပြီးတော့အကြောင်းကြားထားလိုက်မင်း။အေးအေးလာခဲ့မယ်လို့ပြောလိုက်။နေမှာတည်တဲ့အချိန်သူ့စိတ်ကကြီးကကြီးနဲ့မလာရင်စိတ်ဆိုးမှာ။တူတူကိုစိုးမမြိုင်လို့ကမောင်နှမတော်ဆက်ကြတယ်။မမြိုင်တရွာသားနဲ့အိမ်ထောင်ချပြီးတော့သူ့ရဲ့အမျိုးသားရဲ့ရွာကိုလိုက်သွားပါတယ်။ဒါကြောင့်မမြိုင်ကသူ့ရဲ့မောင်နှမညီမကိုဖျားပွေအလေလာစေဖို့ခေါ်နေတာပါ။တဲ့ရပြီလား။ရပြီကိုစိုးမောင်တော့။ဆိုင်ငယ်ကိုအရှိန်တင်ပြီးတော့မောင်နှမနှစ်ယောက်ရွာကိုထွက်လာကြတယ်။ရွာကလည်းတိတ်မဝေးတဲ့အတွက်တိတ်ပြီးတော့မမောင်းလိုက်ရအောင်။တနအိကြကြောမောင်းတာနဲ့ရောက်လာပါတယ်။မမြိုင်ရေမမမြိုင်။ဟေးငါမောင်နှမညီမလေးတူတူလာအိမ်ထဲလာကြ။အိမ်ပေါင်းကမှမရဲလုံနေတာလေဟုတ်ကဲ့လာပါမယ်အမရေငါ့အမလည်းလောလိုက်တာလောတာပေါ့ငါ့မောင်ရေငါ့မနေနို့တတိယနေတာမတွေ့ရတာဘလို့ရှိနေပြီလေညီမလေးတို့လည်းအမကိုတတိယပါတယ်မအားလို့မလာပြေးကြတာပါအမေနဲ့အဖေအားဆိုရင်လာချင်နေတာအသက်ရွယ်ကြောင့်မလိုက်နိုင်ကြတော့တာအေးပါဟေးငါလည်းအားရတနေ့မှအမေနဲ့အဖေစီကိုလာခဲ့ပါမယ်ထိုင်ကြအောင်အမညီမလေးတို့စားဖို့စားစရာတွေတွားယူလိုက်အောင်မေဒါနဲ့အမယောက်ျားကိုဖေးသွားလေမတွေ့ပါလားမတွေ့ဆိုရင်ငါမောင်ရေမိကိုနှစ်ယောက်ဖတရားတွေ့လူရာတွေလှုပ်ပြီးမနဲ့အစိုးရတွေကထွက်သွားလေပြီးမှပြန်လာလိမ့်မယ်။အော်အင်းအင်းရှော့စားကြငါမောင်တို့ညီမလေးစားဟာမုတ်တီမှာအစုံမင်းမစားရသေးဘူးကြည်လာနေရင်ဘိုက်တောင်ကားလာပြီဟာဟာဂျိုင်လူကတော့ကိုအောင်သာစားကိုအောင်သာစားမမြန်အမတို့နေတာအုတ်ကွင်းကြီးဆိုတော့မပူဘူးလားပူတော့ပူတာပေါ့ငါမောင်ရေအရှိအဝါသားတိတ်မရှိတော့ပူရာတော့ပြောမနေနဲ့ခိုးမြင်နေရတဲ့ဖခင်နီးကတနကားဖြစ်နေလားမမြိုင်ဟုတ်တယ်ညီမလေးလိမ့်လို့ရတဲ့တနကားဖြစ်နေလေတတန်းတော်တော်ကြာပြီလို့ပြောတယ်အော်လိမ့်လိုက်တော်တော်မွေးမှာပဲနော်အေးလေအကြီးကြီးတွေအပင်ကမွေးလားမမွေးလားအမလည်းမသိဘူးသူတို့ကတနကားဖြစ်နေကိုလက်ဖျားနေတော့မှအထုခံကြတာမဟုတ်ဘူးဟမ်ဟုတ်လားနှမျောလိုက်ကြတာနော်မုတ်တွေစားကြလေစကားကောင်းနေတာနဲ့မိနေကြပြီဟုတ်မမမြိုင်ညီမလေးညားကြရင်ပွဲကြည့်မှာနော်ဓာတ်ပို့ပေးရမင်းအေးပါဓာတ်ပို့မယ်စိတ်ချဓာတ်မယ်အကြကြီးတော့မရဘူးခဏပဲ
အေးမာမြမာလေးကလည်းအကြိုက်မကြည့်ပါဘူးကျွန်တော်ကတော့မကြည့်တော့တိုက်ပို့ပြီမယ်နော်မညာမလိုပါဘူးငါမောင်ရင်ငါသွားနေကြလမ်းတွေပါနင်ပြင်းတော့လိုက်ပို့ပေါ့ဟုတ်မရမင်းရောက်တော့ထလန်လန်းစီမှပွဲခင်းစီကဆွဆွညံ့ညံ့တန်တွေစတင်ကြားလာရတယ်မညာပွဲစားတော့မယ်ထင်နေသွားကြရအောင်ငါမောင်ကိုစိုးမိလိုက်အောင်မလားဟုတ်လိုက်မယ်မဟင်နေရက်တွေတောက်ထားလားကိုစိုးဟာနည်းနည်းပါဟရောက်ပါတိုက်လို့တောက်ဖြစ်သွားတာဟုတ်တော့ဒီလူကြီးကတော့လေငါမောင်ကိုရှောက်တုံးရောက်ခိုက်ဖြက်စီးနေပြန်ပါပြီကဲကဲလာသွားကြရအောင်ကိုစိုးလည်းအမဖြစ်သူနဲ့ညီမကိုပွဲကင်းကိုလိုက်ပို့ပေးလိုက်တယ်ကိုစိုးလည်းခဏခဏပွဲရဲကြည့်ပြီးတော့အင်ကိုပြန်လာခဲ့ပါတယ်ကိုစိုးပြန်လာတဲ့လမ်းကဖျားစီရီလေးနဘေးကနေဖြတ်ပြီးတော့အိမ်ပြန်လာတာပါစီရီလေးလုံရင်တော့သမကားပင်တွေစိုက်ထားတဲ့နေရာကိုကျော်ပြီးမှအိမ်ပြန်ရောက်မှဖြစ်ပါတယ်ကိုစိုးအရက်လေးတောက်ထားတဲ့အချိန်ကြောင့်ခြေလမ်းတွေကလည်းအနှင်းငယ်ရှိုင်းကျင်နေတယ်လေးလံနေတဲ့ခြေလမ်းတွေကိုအားစိုက်ထည့်ရင်သွားနေချိန်မှာပဲရှုပ်တရဲ့နှာခေါင်းဝါစီကိုရနံတစ်ခုကလွင့်ပြန်လာပါတယ်ဟင်ဘာအနက်လဲမွေးလာကြည်လားမွေးရင်းနှန်းကြောက်လာတော့မသိကိုစိုးကောင်းထဲမှာနောက်ကြည့်ကြည့်ဖြစ်နေရမှအနှင်းငယ်လန်းဆန်ပြီးတော့ကြည်လင်လာပါတယ်မျက်လုံးနဲ့ဝိဝိုက်ရှောက်ဖွေကြည့်ပြီးတော့သူ့ရဲ့အရှိတတဲ့တလန်းလန်းစီမှအစိမ်းအောင်ဝမ်းဆန်နဲ့ခြေတလန်းချင်းလှမ်းပြီးသွားနေတဲ့အမျိုးသမီးတစ်ယောက်ကိုကိုစိုးလှမ်းမြင်လိုက်ရတယ်ဘသူလဲဟဲ့မင်းဘသူလဲအမျိုးသမီးကကိုစိုးပြောတာကိုအရေးမဆိုင်ပဲနဲ့တလန်းချင်းမှန်မှန်သွားနေပါတယ်ကိုစိုးစိတ်ထဲမှာမတင်မကျဖြစ်နေတဲ့အတွက်ဒီအမျိုးသမီးကိုမှီဖို့နောက်ကနေခက်သက်သက်လေးလိုက်လာမိတယ်ကိုစိုးနောက်ကနေလိုက်လာတာကိုဒီအမျိုးသမီးသိပုံရပါတယ်။ရှုပ်တရဲ့အစိမ်းအောင်ဝမ်းဆဲဝစ်ဆင်ထားတဲ့အမျိုးသမီးမှာတနကားပင်တွေနာရောက်ပျောက်ချင်းမလားပျောက်သွားတယ်။ဟင်။ဘဲ့ဘဲပျောက်သွားပါလိမ့်။မျက်စိရှိကနေပျောက်သွားစရာဘာကြောင့်မှမရှိဘူး။ကိုစိုးလည်းအမူးတော်မှပြေးသွားပါတယ်။ဒါကြောင့်ဝေခွဲစဉ်းစားမရဖြစ်ပြီးတော့အင်ကိုပြန်လာခဲ့ပါတယ်။အင်ကိုရောက်တော့ရောက်ဖို့ဖြစ်သူကရင်နွေးချမ်းထိုင်ပြီးတောက်နေတာကိုတွေ့လိုက်ရပါတယ်။ဟာညီပြန်လာတာစောလာကြီးလားဟုတ်တယ်ကိုခင်မောင်အိတ်ချင်တာနေပြန်လာခဲ့တာမမနဲ့ညီမလေးကတော့ခဏနေပြန်လာခဲ့မေးတဲ့ဒါနဲ့ရောက်ဖာပွဲမကြည့်ဘူးလားမကြည့်ပါဘူးကွာဝါသနာလေးမပါဘူးငါကတော့အေးအေးဆေးဆေးပဲနေတာကွာကောင်းပါလေလေကိုဆိုးနဲ့ရောက်ဖာဖြစ်သူကိုခင်မောင်တို့စကားပြောနေကြတော့မှမမြိုင်တဲ့သူသူတို့ပြန်ရောက်လာကြပါတယ်ဟာအမတို့ပြန်လာကြပြီလားဟဲ့ကိုဆိုးငါကနင့်ကိုအိတ်နေပြီလို့ထင်နေတာမအိပ်သေးပါဘူးမာယာဒီမှာကိုခင်မောင်နဲ့စကားထိုင်ပြောနေကြတာဒါနဲ့အမနဲ့ကိုခင်မောင်တို့ကိုကျွန်တော်မေးစရာရှိလို့ဟင်ဘာများလဲရောက်ဖာရမေးလီမေးလီငါမဒီလိုဗျကျွန်တော်ဆုံးမပွဲကင်းကနေအိမ်ပြန်လာတော့ခိုးဘက်ဇေဒီလေးရှိတဲ့လမ်းအနီးတနကားပင်တွေကိုဖြတ်ပြီးတော့ပြန်လာခဲ့တော့အဲ့ဒီနားမှာလူစက်နာမြင်လိုက်ရတယ်ဗျဟင်ဘာများလဲကိုဆိုးရဲ့ဘာလဲဘာမြင်လို့လဲညီမဖြစ်သူတူတူနဲ့မက်မြန်ကမေးလိုက်ပါတယ်ကိုခင်မောင်ကတော့ကိုစိုးပြောလာမယ့်စကားကိုသာစောင့်ပြီးတော့နားထောင်နေတယ်။ဒီလိုဗျကျွန်တော်ပွဲကင်းကပြန်လာပြီးတော့စီရီလေးနားရောက်တော့ထူးဆန်းတဲ့အနံတစ်ခုရလိုက်တယ်။တနခါပန်းနဲ့လူလိုဘာလို့လို့နဲ့ဒါနဲ့အဲ့အနံချောက်ပဲလာတော့မသိဘူး။ကျွန်တော်ရဲ့နောက်ကြည့်နေတဲ့ခေါင်းတော်မှကြည်သွားတယ်ဗျာ။ဒါနဲ့ကျွန်တော်လေးအနီးနားကိုလှည့်ပဲ့ကြည့်လိုက်တော့ကျွန်တော်ရှိကနေအစိမ်းအောင်ဝမ်းဆန်တဲ့ကောင်မလေးတစ်ယောက်ကိုမြင်လိုက်ရတယ်။စပင်းကလည်းအရှိကြီးပဲဗျ။ဖားလာချထားတာသူ့ဝတ်ထားတဲ့အဝတ်စားတွေကလည်းအရင်ကရှေ့ကျလုံးနေတယ်လို့ပဲဒါနဲ့ကျွန်တော်လေနောက်ကနေသူ့ကိုမှီဖို့လိုက်ရင်ရှုပ်တရဲ့ကျွန်တော်မျက်စိအရှိကနေဖြက်ကနေပျောက်သွားတော့တာပဲဗျာကိုစိုးရဲ့နေအမူးလုံပြီးတော့ရှောက်မြင်ရတာနေမှာပါမဟုတ်ဘူးတူတူငါမမူးငါတကယ်မြင်လိုက်ရတာငါမောင်ပြောဖို့အရာဆိုရင်ဒါတနကားပြင်းနေမှာနေတဲ့ဥစ္စာဆောင်မတွေပဲဖြစ်မယ်ကိုစိုးနေတူတူမက်မြတ်ရဲ့စကားကြောင့်ပစက်အဟောင်းသားတွေဖြစ်သွားကြပါတယ်ဟုတ်တယ်ကွအကူတို့အုတ်ခွေးတွေကတနခါပြင်းတွေမှာမမြင်ရတဲ့အဆောက်တွေအများကြီးရှိရဲကွမက်မြရဲ့ခင်မုံကိုခင်မောင်ကဝင်ပြောပါတယ်ဟုတ်တယ်ငါမမင်းတို့ညနေကမြင်လိုက်ရတဲ့တနခါပြင်းတွေမှာအဆောက်တွေရှိကြတယ်လေသူတို့ရှိရဲဆိုတာအမတော်မှမကြသေးခင်ကမှသိရတာဟုတ်လားမဘလို့သိတာလဲအမကျွန်တော်တို့ပြောပြပါလားအေးဒီလိုကွအမကိုခင်မောင်နဲ့စအိမ်အောင်ကြတော့ဒီအုတ်ကျင်းမှာလာနေရတာပေါ့ကိုခင်မောင်ကအမကိုပြောပြတယ်လေအဲ့ဒီတနကားပြင်းတွေကိုလက်ဖြားနေတော့မထိနဲ့လို့အမြဲမာတယ်။ဒါနဲ့အမကသူ့ကိုမေးတာပေါ့။ဘာလို့လဲဘာလို့မထိရတာလဲလို့မေးတော့ကိုခင်မောင်ကအဆောက်တွေရှိတယ်တဲ့။ခေါလို့မရဘူးလို့ပြောပါတယ်။ဒါနဲ့အမလည်းအရှုံးကြီးတိတ်မရှိတာနဲ့သူ့စကားကိုအလေးနဲ့မထားဘဲနဲ့နေလိုက်မိတယ်လေ။ဒ
ที่เราเนี่ยแต่ยังไม่ตระหนักเข้าไปในน้ำไม่ใช่แล้วก็ตระหนักเข้าสู่สุวรรณเลยตอนนี้อามาเลยแล้วก็สู้ๆอ่างน้ำจะใส่ตัวไปหรอตระหนักเข้าไปในอุตภีมิจฉ์เขาเปลี่ยนออกมาไปสุวิใส่ตัวเนี่ยเปลี่ยนลายมีเลยยายจ๊อไอ้นี่ก็เข้ามาไม่ใช่เลยแล้วก็สาวเนี่ยตัวเอ็มพีเอ็มเอฟอามาเดียวเทไอ้นี่เรามาเรื่องมันใจป่าวเนี่ยข้างที่เราเลี้ยงนี่ชอบที่จะได้แค่ไปรอเวลาเลยแม่ใหญ่จะเอาไอ้นี่ใครมา ตู้เย่ชิลเอาเดซองโอตู้เย่ชิลเอาโกเดซองที่เอาก้าลาบิมาบิเจ้าลูกชายเลยเดาแข็งลายใหญ่ที่ลูกอาจารย์เจี๊ยบยูเล่าหนีเราแม่ใหญ่เอ็มแม่ลูกทีนี้มีเนี่ยยันลูกนี่เลยมาเพื่อนนายชาวิเม่อตีสิกาชินีพี่เนี่ยตู้เย่ชิลเอาโกมาไล่เจ้าลูกชายเลยเนี่ยยูเล่าหนีราฮะอาจารย์ยี่อาจารย์ยานีบาบิงานนี้เนี่ยเป็นเขาเย่เขาจีเซนี่อตีเวอาจารย์ยาววันเซนี่อเมียวตมียาแม่ใหญ่ ตู้เปลี่ยนท่าเรือสักเอาตู้เปลี่ยนตัดที่ยาไหลไปรอเสียงวันเสาร์เนี่ยมีอยู่ตมีอยู่เปลี่ยนจ้องแม่ไหลไปจะมาไม่ตีหลบเจ้าไหลมีราวาเช่จะมาเอาขึ้นหรือเปล่าเช่นนี้เรียกเปลี่ยนเลยแล้วพี่เราไม่จบเอาขึ้นหรือเปล่าแม่ใหญ่เอ็งนี่อาเนี่ยแล้วหนูลาวาเลยแค่เนี่ยไล่ชาจีมีรอเอาลูกว่ายังแต่ได้เสียนี่เลยฮู้จบมาดีเองงาจ้องแม่เราตู้เล็กแข็งรู้ดาวบ่ว่าเขาอยู่มาเลยงาไม่เสียไม่เจ็บเจ้ามีรู้อะคุณรู้พี
ngalai teru ni ni niau, mato ayi lora, aku ti ayam eli. Mami ay piao dulu soi, cakap siapa sih no? Teru apa aja, eri tanah kafe ni anama, ni ni ayale mami ay. Taro, ama le mati yang ama. Tiada kuah, teru usaha sah tu esra, teru pansai ni, teru pansai ke biasa usaha hutamya, teru pansai cari lunga cahu le. Teru tak jauh ni malu tak mendamya, teru biasa ipi tak makan si cari. Ubi ma, suriu, tak kau tamya ye kagai naya, duiti ayo ka, ye jen tu biro mew te suaro, ayo mew te kama, teru tak jauh ni malu, aku teru tengno aja rabe. Nau cahu, kau mew cari ni aw pian duiti, mitu ke rezeki ni raro. โอ้จีเวจันนี่ก็รู้ว่ากว่าอะคุณเลยอะไรเว้ยแต่ในคาเฟ่เนี่ยทุกคนเห็นป้องนี่ไปไหมเลยทุกไปเนี่ยเที่ยวนี่อะไรพี่นายน่าว่ากว่าอ๋อที่รู้กูกูสูเลยน่าเลยแต่พอปังตัวเห็นเนี่ยเขาเนี่ยก็เชื่อใจไม่ได้ฉันนั่นเลยเอเสียงวันเสาร์วันจันทร์อุตส่าห์สั่งมาเลยกูเริ่มยิ่งไล่ยาเลยจ้ะแล้วก็มากูไม่มียาเลยกูไม่ตีเลยจังยาเลยทุกเส้นเนี่ยพี่จะจุยอันยาจีชินีมาแล้วลูกจุยไล่ไม่ได้ กูสูงเนี่ยตัวเลยพี่อาวุยพี่ลูกเอ็มพี่ยาวโตมีบ้านหน้าเบาจังทุกอย่างทำอย่างพี่เปียจุยจะลงมาเจนยันพี่อุปยาเกี่ยวอะไรเขาเกี่ยวมาอะคุณน่าเสียงยาเร่สแลนลิการ์โอสายดูอังจูยีตาทายอุตส่าห์สาวจุยนี่เรียเป็นสเวสแลนลิวน่าเสียงยาราวะน่าจะไปเกี่ยวจุยปริตมยาอารมณ์กูจีสูทุเมตมาเรื่อง